င်္ဂလာနဲ့နဲ့ခင်ပါဒီနေ့တော့ဘူမေလေအာတတလာပြီဆိုတော့လေဘူမေထားလို့ပေးပါတော့မယ်နောက်တစ်ခါကဘူမေတို့လက်ဆောင်လာပေးတယ်လေအရာလေးရှိလို့အရာလေးကိုလေဘူဖေလည်းအရန်ကြိုက်တော့ထားချက်ပါမယ်အတန်လေးကတော့နည်းနည်းလေးပေါ့ဟိုကဖြစ်တာပေါ့နော်နည်းနည်းချောင်းဆိုးလေးကျန်တယ်နားလေးနည်းနည်းစီးနေသေးလို့ပါအဲ့ဒါလေးတွတ်တော်တီးခံပါပြီးတော့လေဒီနေ့ကဘူးမေကလေဘူးလေးကအဲ့အရာတွေမကြိုက်တော့လေဘူးမေဘူးလေးကိုလွယ်လွယ်ကူကူဘာလို့ပေးလိုက်လဲဆိုတော့ဒါကနန်းကြီးအဖက်နော်ပါစတာမဟုတ်နန်းကြီးအဖက်ကိုဘူးမေကကြော်ပေးလိုက်ပါတယ်ဆီဖူနဲ့ကြော်ပေးလိုက်တယ်နန်းကြီးတုပ်စားဖို့နန်းကြီးဖက်ကိုလေတုပ်စားရတာရိုးနေပြီဆိုလို့ရှိရင်လေဒီလိုလေးကြော်စားကြည့်နော်အရန်လဲလွယ်တယ်အရန်လဲအဆင်ပြေတယ်စားလို့လည်းအရန်ကောင်းပါတယ်အဲ့တော့ဘူးမေတို့လက်ဆောင်ရတဲ့လက်လက်ဆက်ဆက်ဒဲလေးပါတကူတကယူလာပေးတဲ့မချူတီနမီတာဆိုတဲ့ကျေးဇူးအများကြီးတင်ပါတယ်ဘဲဥရိုက်ကြိုက်တဲ့အဘူးဖေကတော့လက်လက်ဆက်ဆက်စားလို့ဝမ်းသာနေပါဘဲဥနှစ်ကပ်ဒီမှာဘဲဥရှားတယ်ဆိုတော့လေတန်ဖိုးရှိပါတယ်အာလူးလည်းယူလာပေးတာအာလူးကလည်းဒီမှာလေအမဘူးဖေတို့ကနေတာမှာပီးရိုင်ဆိုတဲ့ကျုံးလေးကအာလူးအရန်ကောင်းတယ်အာလူးလည်းလက်ဆောင်ရတာဘဲဥလည်းလက်ဆောင်ငါ၆ကောက်တော့ဘူးမျိုးဝယ်တာလေကွေးရှင်းနဲ့ဘဲဥအာလူးနဲ့၆မစလာလေးနဲ့မချီတိမဲ့လေးနဲ့စီပြန်ချက်ပေးပါတယ်။သူငါပြည့်ရင်လည်းစားမယ်တဲ့။ Thank you ပါ God bless you မချူတူနေမိသားစုပြန်ကောင်းချီးပေးပါစေ။ဒါကတော့ဘူးမေပေါ့နော်အိမ်ထဲမှာရှောက်ဆိုင်ထားတဲ့အတူစရာလေးကိုတော့ခူးပါမယ်။ဒါကလေဆက်လက်ရွက်တော့ဆက်လက်ရွက်မျိုးပဲဒါပေမဲ့ဘူးမေတို့ကဒီမှာရောင်းတဲ့ဆက်လက်ရွက်တည်းကထူထူလေးနဲ့ကြမ်းပြီးတော့ခါလဲခါတယ်။အဲကြောင့်မို့အိမ်မှာပဲစိုက်လိုက်တယ်ဒါလေးတွေကငရုတ်တီးပြင်ပွင့်နေပြီတိလား။ငရုတ်တီးသီးတော့မှဘူးမေမှာပင်မဲ့သည်ပူစီနံငရုတ်သည်အဲ့ဒါလေးစိုက်ထားပါတယ်ဒီနေ့ညတော့ဘူးဖေကလေးသမင်းမမိန်တာကြာပြီဆိုလို့ဘူးမေကဘာလို့ပြေးလိုက်လဲဆိုတော့ကြည့်ပါအောင်အဘူးမေလှုပ်ပြေးလိုက်တာကတော့တလဆဆတူစရာလေးတွေရေဘူးမေကုနာချက်ပြတဲ့ပဲဦးအာလူငကွင်းရှဲနနမေအများကြီးအုပ်မကြီးနေလေးနဲ့ချင်းစီပြန်ရေဒါတော့ဘူးမေစားကြင်လို့ချင်းမောင်းတဲ့ငါးလေးကိုလည်းချက်လိုက်ပါတယ်ဘူးမေကပဲဦးပြုတ်တည်ပါလေတိတ်မကြိုက်တော့လေချင်ပေါင်းနဲ့ငါဟင်းလေးနဲ့ဟိုတဲ့အရေးဆက်ဆက်လေးချက်လိုက်ပါတယ်အငပိရရောဒီနေ့တော့လှလှပပလေးတော့မလုံနိုင်ဘူးနော်ဦးမေလည်းပြင်ပန်းနေပြီဆိုတော့လေဒါလေးပါပဲပြီးတော့ဦးမေမှာရှိတယ်ဦးဖေကတညင်းသီးနဲ့ကတက်ချင်းအများတော့မတို့တာမဟုတ်ဘူးအဲ့လိုနှစ်လသုံးလနေမှတခါဆိုတော့စားပါစီဆိုပြီးတော့ထည့်ထားပေးပါတယ်ချင်ရသူအားလုံးလည်းပဲကျမရေကယူဆိုင်ကြပါဒီနေ့ကတော့ဒီလောက်ပါပဲအမှုလေးစားရလေးလည်းဘူးမေမရိုက်နိုင်ခဲ့ဘူးနော်ဘူးမေကောင်းနေရဆိုပေမဲ့လည်းဆက်ကြောတက်ခေါင်းကိုက်တာလေးတော့ရှိနေသေးတော့လေဒီနေ့တော့နားပြန်စီအားလုံးပဲကျမကြပါစေအောင်မြင်ကြပါစေဒုံချုံကြပါစေလှုပ်တိုင်းလည်းအဆင်ပြေကြပါစေဘိုင်ဘိုင်